စပါရိုနိုလက်တုံးဆိုတဲ့ဆေးကိုပေးလိုက်လို့ဒီဆေးကဘာလို့တောက်ရတာလဲဆိုတာကိုသိထင်နေတဲ့သူတွေရှိပါသလားဒီနေ့မှာတော့စပါရိုနိုလက်တုံးအကြောင်းကိုပြပြပေးသွားပါမယ်အရင်ဆုံးဒီစပါရိုနိုလက်တုံးဆိုတာကြတော့ခန္ဓာကိုယ်ထဲမှာရေနဲ့တက်စားတွေစုပုံမနေအောင်လို့ဆေးအဖြစ်ဆွန့်ထုတ်ပေးတဲ့ဆေးမျိုးစားတစ်မျိုးဖြစ်ပါတယ်ဒါအပြင်အက်ဒိုစတီရွန်လို့ခေါ်တဲ့ဟော်မုန်းကိုဖိတ်ဆို့လိုက်တဲ့အတွက်သွေးတိုးကျစေတယ်လို့ဒီခန္ဓာကိုယ်ထဲမှာပိုးရှန်နေတဲ့အမျိုးသားဟော်မုန်းအန်ဒရိုဂျင်ကိုလည်းလျှော့ချပေးနိုင်ပါတယ်။ဒါကြောင့်သူ့ရဲ့ကောင်းကျိုးတွေကကြတော့နှလုံးရောဂါနဲ့ဒီသွေးတိုးရောဂါတွေကိုတက်တာစေတယ်။ပြီးတော့ဒီခန္ဓာကိုယ်ထဲမှာရေတွေဖောနေတာမျိုးတွေကိုလျှော့ချပေးတယ်။ပြီးတော့ဟော်မုန်းကြောင့်ဖြစ်တဲ့ဒီ PCOS လို့ခေါ်တဲ့တာဥအိမ်ရေအိတ်တဲ့ယောဂါရှိတဲ့သူတွေမှာဖြစ်တတ်တဲ့ဝက်ချံပေါက်တာနဲ့အမွှေးမြင့်ထူတာတွေကိုလည်းတက်တာစေပါတယ်။ဒီဆေးကိုများသောအားဖြင့်တော့မနက်ပိုင်းမှာတောက်ကိုအကြံပြုခြင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ညဘက်တောက်လိုက်လို့ရှိရင်စီးခဏခဏထသွားနေရလို့ရှိရင်အေးပြတ်နိုင်လို့ပါ။ဆေးတိုင်းမှာတော့ဘေးထွက်ဆိုးကျိုးရှိပါတယ်။စီးခဏခဏသွားလို့ခန္ဓာကိုယ်ထဲမှာရေဓာတ်ခန်းချောက်နိုင်တာကြောင့်ခေါင်းမူတာမိုးဝေတာမျိုးတော့ဖြစ်တတ်ပါတယ်။ပြီးရင်ခန္ဓာကိုယ်ထဲမှာပိုတက်ဆီယမ်ဓာတ်အနှဲငယ်တက်တာမျိုးလည်းရှိတတ်တယ်။ပြီးရင်ဒီကိုယ်ဝင်ဆောင်မိခင်တွေနဲ့နို့တိုက်မိခင်တွေမှာလုံးဝတောက်လို့မရပါဘူး။ဒီဆေးတောက်နေခြင်းအတွင်းမှာလည်းကိုယ်ဝင်မရအောင်လို့တားမြစ်ပေးရပါမယ်။ဆေးကိုမိမိသဘောနဲ့မိမိဝယ်မတောက်ဘဲနဲ့ဆရာဝန်ညွှန်ကြားချက်အတိုင်းသာတောက်ဖို့အကြံပြုပါရစေ။အားလုံးပဲကျန်းမာကြပါစေရှင်။